ကျောင်းကိုရောဟာတရုတ်ပြည်မှာမဟာရှနာဗုဒ္ဓဘာသာနဲ့တောင်ဘာသာဝင်တွေအများဆုံးကိုကိုကြင်ခံရတဲ့ဝိစာဘုဂ်တစ်ပါးပဲဖြစ်ပါတယ်။ကျမတို့မြန်မာနိုင်ငံမှာကိုကိုတူနေပါပေမဲ့အရှင်နှောင်းကမြောက်ရီရှုံးမြေတန်ကြားကနေထုံးလင်းပြသခဲ့တဲ့တကောရှင်ကြီးကုန်းဆက်လန်းတွေကြောင့်အတော်ရှင်နေကြပြီဖြစ်ပါလိမ့်မယ်။လူကြီးတွေနဲ့နိုင်တီဘုန်းတွေဆိုရင်တော့ဘူဒီကျောင်းအရှင်ပလင်းကြီး
ပါသေးတယ်။ဆရာတော်ကြည်ကောင်းရဲ့လူပွားငယ်နေမယ်ကတော့လီရှိုးရံပဲဖြစ်ပါတယ်။လွန်ခဲ့တဲ့အနှစ်900နီးပါး AD 1139ဒီဇင်ဘာလမှာထိုင်ကျုံမြို့မှာလီရှိုးရံကိုမွေးဖွားခဲ့ပါတယ်။သူတို့ခေတ်ကနာမည်ကြီးစစ်မှတ်ရေးရာအရာရှိလီမောင်ကျုံရဲ့သားလီရှိုးရံအသက်18နှစ်အရွယ်မှာပဲမိဘနှစ်ပါးအသက်ခံလိုက်ရတယ်ဆိုပြီးတော့ဆိုကြပါတယ်။ဒါပေမဲ့မိဘနှစ်ပါးဘာကြောင့်ကန်ကုန်သွားကြတယ်ဆိုတော့ဘသူမှမပြောနိုင်ကြပါဘူး။အဲ့ဒါနဲ့အရွယ်ကောင်းလူငယ်လေးတယောက်ဖြစ်တဲ့လီရှိုးရန်ကိုဒေသခံမြို့သူမြို့သားတွေကသူတို့မြို့နီးနားမှာရှိတဲ့ဟန်ကျိုးမြို့ကလင်းရင်ဘုံကြီးကျောင်းကိုခေါ်သွားပြီးတော့သင်ငန်းစီပေးလိုက်ကြပါတယ်။သင်ငန်းစီပြီးတော့ဘွဲတော်ပြီးတော့ကြည်ကုန်းဆိုတဲ့ဘွဲတော်မှုတ်ခဲ့သေးပါဘူး။သူ့ရဲ့ဘွဲတော်ကတောက်ကြီးတဲ့ဘွဲတော်အဓိပ္ပာယ်ကကုကြည်ဆောင်မပေးသူလို့အဓိပ္ပာယ်ပြန်လို့ရပါတယ်။ကြည်ကုန်းရဲ့အဓိပ္ပာယ်ကတော့ဆောင်မပေးသူအရှင်တဲ့ကြည်ကုန်းမဖြစ်သေးခင်ဦးစင်းတောက်ကြည်ပေါ့ဦးစင်းကဝီနီးရီနဲ့အညီနေထိုင်ရှာတာတပြေးပြေးနဲ့ညင်းငွေလာတယ်။ဝီနီးရီဆယ်မသီလာတယ်မပြောနဲ့။တကောသူငါးမသီလာတော့မှအနိုင်နိုင်ထင်းနေရတယ်လေ။ဘာလို့လဲဆိုတော့ဘုန်းကြီးဘွားကမလွတ်လပ်ဘူးတဲ့။အဲ့တော့သူလဲလွတ်လွတ်လပ်လပ်နေချင်တော့ဝီနီးရီဖြတ်သီလာရီဖောက်ပါလေရော။ဦးစင်းတောက်ကြည့်တရင်သုံးနေထိုင်တာကတက်တက်လို့ဘုန်းကြီးကျောင်းတကြောင်မှာ။ဒါပေမဲ့ဦးစင်းကအသာဟင်းတွေကြီးပဲဖုံးပေးတယ်။ပြီးတော့တရေတွေကြီးပဲလှိမ့်တော့နေတာပေါ့။အဲ့လိုတွေကြည်လုံးနေတော့ကြာလာတဲ့ခါမှာလူတွေရောအเจ้าကြီးဖုန်းကြီးတွေရောစိတ်ချင်ပေါင်လာတယ်။ဒီဘုန်းကြီးကဝီနီးတိတ်ခါပုတ်နေလေမကြီးမချုပ်ပေါက်တင်ဆုံးကံကားပါတွေကနောက်ဆုံးကံကူမှချုပ်ပေါက်နေတာ။ငါတို့ရွှေရွာတွေငါတို့အเจ้าနေမှာမထားသင့်ပေဘူးဆိုပြီးတော့သူတို့အเจ้าရွှေရွာကနေနှစ်ထုတ်ကြတယ်။ဒါပေမဲ့ဦးစင်းတောက်ကြီးကနှစ်ထုတ်ခံရတာအပြောခံရတာတော့မှခက်ပြုံးပြုံးပါပဲ။ဘာကူမှစိတ်တင်းမထားတဲ့အပြုံးမျိုးလေးပေါ့။အဲ့ဒီပြုံးလေးပန်းစင်ပြီးတော့သူ့ရဲ့လက်ဆွဲတော်တင်ရီဘူးရက်တောင်လေးတစ်ချောင်းနဲ့ចောင်းမော်ကနေဆင်းသွားတော်မူပါလေရော။ចောင်းမော်ကဆင်းပြီးချိန်ဦးတရာရှောက်သွားနေလိုက်တာတစ်ချိန်လုံးမူးနေပေမဲ့စိတ်ကတော့မှန်နေသေးတယ်။ဖះစာရီဖတ်တဲ့ရွတ်တဲ့ကလေးတွေကိုတွင်ရင်ဗုဒ္ဓလန်းစွေနေသင်ပေးတယ်။ဗုဒ္ဓဝင်ပုံမြင်နေပြောပြတယ်။တချို့သောသူတွေကိုလည်းအခွင့်အကြောင်းကြီးကြုံတယ်လို့တရားဟောပြတယ်။ဦးစင်တောက်ကြည့်ကိုချစ်တဲ့သူတွေလည်းရှိတယ်လို့မုန်းတဲ့သူတွေလည်းရှိခဲ့ကြတာပေါ့။နယ်လဲလျှောက်သွားတရားဟောနေတော့ဦးစင်တောက်ကြည့်ခင်များသင်ငန်းတွေလဲစုပ်ပဲ။ဇပင်မရှိတော့တကောင်းလုံးလဲစုပ်ဖွာ။ရေမချိုးတော့လဲညစ်ပတ်နေ။တင်းရဲ့အရာကြောင့်ရုပ်ကရှင်းနေတော့ရုပ်တရက်ကြည့်ရင်အယူကြီးတရားလာတူနေပါရဲ့။သူ့ရဲ့ခေါင်းဆောင်လေးကြောင့်သာဖုန်ကြီးမဲ့တိတာတာပါ။ခေါင်းဆောင်မှာဗုဒ္ဓဆိုတဲ့ဆက်လုံးလေးရေးထားသေးတော့ဖုန်ကြီးလို့တိရတာလွယ်တယ်လေ။ဒီလိုနေနေရှင်းတဲ့ဦးစင်တောက်ကြည့်တပါအစွမ်းနေရှာလာပါတော့တယ်။သူဘဲပုံဘဲနီးနဲ့အစွမ်းတက်တီတွေရရှိခဲ့တဲ့လည်းဆိုတော့မသိနိုင်ပါဘူးအနာဂတ်ကိုလည်းကြိုတင်မြင်နိုင်ပါ रे ဦးစင်ကြီးတောက်ကြီးကအနာဂတ်ကိုမြင်နိုင်ပြီဆိုရင်ပဲလူတွေကိုတက်ဆွမ်းသမျှကူညီပါတော့ रे တရက်တော့ရွာတရာမှာမင်္ဂလာဆောင်ကျင်းပါ रे အဲ့ဒီမင်္ဂလာပွဲကိုတရားလုံးကအပရိသတ်တွေတက်ကြတာရွာလုံးကျုပ်ပဲဖြစ်ချင်တော့အဲ့ဒီမင်္ဂလာပွဲကျင်းမမယ့်နေရာအနောက်မှာကတောင်တန်းကြီးရှိတယ်အဲ့ဒီတောင်တန်းရဲ့တောင်ကြီးလိုနေရာမှာမှကျင်းပါတာပါဦးစင်တောက်ကြီးကအဲ့ဒီတောင်ကနေမြေပြုံရင်တော့တရားလုံးအရှင်လက်လက်မြင်ပြီမယ်ဆိုတာကိုသွားမြင်နေ။ဒါနဲ့တရားလုံးကိုသတိပေးဖို့စ조사ပေးမယ်မအောင်မြင်ခဲ့ပါဘူး။ဘယ်အောင်မြင်မလဲ။မိုးရှူးနေတဲ့ဖုန်းကြီးဆိုပြီးတော့ရွာသားတွေကသတ်မှတ်ထားတာကို။ဒါနဲ့ဦးစင်းကလည်းကြံစီတွေးတော့တယ်။ဘလို့ကဲရမလဲပေါ့။အဲ့ဒါနဲ့သူတို့သမီးကိုဦးစင်းတောက်ကြီးကဆန်ရီတန်းတယ်လို့ကျောင်းပေါ်မှာထမ်းပြီးမင်္ဂလာပွဲကနေခိုးပြေးပါတော့တယ်။ခိုးပြေးတော့တရားလုံးကဦးစင်းရောသူတို့သမီးနောက်ရောလိုက်ပြီးတောင်းမန်သူကတောင်းမန်ငိုတဲ့သူကငိုဦးစင်းကိုခဲနဲ့ပေါက်တဲ့သူကပေါက်နဲ့ဆူညာပွဲလုံးရှိုက်သွားတာပေါ့ရွာနဲ့အတန်လန်းနေနေရာရောက်တော့ချွတ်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 နဲ့ရွာဘက်ကနေအတန်ချားရလို့အကုန်လှဲကြည့်တော့မှဝန်းစုံကြောင်းမဲ့ဖွယ်အတန်ကြီးနဲ့တောင်မော်ကမြေပြူတာတရားလုံးမြေပြီးပါရောလားရွာသားတွေတော့ဘသူမှမထိခိုက်ခဲ့ဘူးဘာလို့လဲဆိုတော့ရွာလုံးကျဦးစင်းတောက်ကြီးနဲ့သူတို့သမီးကိုလိုက်ပန်းနေရတာကိုအဲ့ဒီတော့မှသူတို့သမီးကိုပြန်ချပေးပြီးတော့တရားဟောကြားတော်မူပါတယ်အဲ့ဒီမှာပဲဘွဲတော်တောက်ကြည့်ကိုမှအတူချုံပြီးတော့ကြည်ကုံးဆိုပြီးခေါ်လိုက်တာအခုထိလူပေါင်းကိုကဲတင်ဆောင်မတွေကြည်ကုံးဆိုပြီးတော့လူတွေပစက်ထင်းမှဆွဲသွားပါတော့တယ်အရှင်ကြည်ကုံးကတော့ AD 1109ခုနှစ်မေလ16ရက်နေ့
Tato Kunasan Shini Mavi, Jinji Pony Jama, Pohaneta, Pianona Mutua Kevari, Ashin Chigonga, Shana Miala, Pialo Miala, so we shall see Nijatalu, Tao Badagali, three enemy, so we raw, Kautet Tani Javari. Hokeva, Dinima Tamari, Pamasama Tibi Tanigani, Tinsa Bigay, Ashuisa Tumaho, Chigongoro, sorry, Tangaliku, Shita Tua, Lisa Swane, Credit Bivari Shane. Nasi Abigajari, Braidamia Alumi. Tayabio Shimwe Gamle Teniko, by Sanitawa Dishane.